ဒီတဲ့ဒီပါတယ်ဟမ်တော့ဝါဝါနဲ့ဆက်ကြောင်းပါဩတမတမတမဘရောပါရဩရတယ်ဗျာဘေးမနေတာတော့ဗျာဒီတော့ဒီဘုတ်ကဒီเจ้าဘုံကရွှေကျုံးရွှေကျုံးရွှေဘုတ်ကရွှေကျုံးဩတမတမတမငလကြီးဒီမှာစီရမှန်ပါဗျာဒီမှာစီရဒီမှာစီရတဲ့နေရောက်ခဲ့တယ်အကြီးတန်းဩဒီတော့ဟိုဟာနဲ့ပါနဲ့ဒီနဲ့ပြည်နေရန်နေရတယ်ဩတမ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 ဘေးရသားလိုက်ဘုန်းကြီးဗျာဒီတော့ဒီမြို့သိမြို့နယ်မကွေးတိုင်း
Pero le voulez vous dire? Oh, demain. อ่ะเบยเจ้าท่องหน้ามาเลยเอ๊ะเปียวอ๋อเนี่ยมันนี่จริงๆดูดิพี่อ๋อเอ๊ะตูเนี่ยมันนี่อี้มันนี่ได้ตูอ่ะบลูเลยนั่นดอบาตาอุนันดอบาตาเบมาตะรินตรงเนี่ยดาดิมาตะรินตรงเนี่ยดาเอ๊ะเลยหุบไปดิตูอ่ะตะดอบลาวอรอบลาวมาเปยยောက်ตัวเลยอ๋อตะดอรอไม่ดีวอรอช่องวอรอเจอดาเลยโอ้เอ๊ะอะเราตูอ่ะทาเกดละบะรออีหนองจ้ะตัวดิตะรินไม่ต้องเจอจ้ํามาเนี่ยตูอ่ะดิมาไก่ฮู้บ่ยาดิอ่ะอะเด้งขอนะ
ကိုမအောင်မချန်ရုပ်ကြီးတွေကအားလုံးဒီကမှန်းကြရတာ9ရက်လောက်တော့ရှိနေဩတင်မတင်မတင်မတဘာကြောင်းလေးတွေဟုတ်အင်းအင်းအဲ့ဒါဝိဆောက်တီလူတော့ကောင်းတော့တယ်နော်အဲ့ဒါလေးတွေကဘယ်တော့မှဆောက်ထားလဲအမ်ပြီးရဲ့ဒီဝါထင်းထဲမှာလည်းဆောက်တာပါဩတင်မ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 အခုဒီမှာတန်ခါလောစက်ဘယ်နှပါလဲအာဒီကျော်ယဟန်ကတပါဟိုကိုညံ2ပါဩတင်မတင်မဒါကြီးကတပါရှိတယ်သူကဘာယဟန်လားသူကကိုကြီးဩကိုကြီးနေမကောင်းဘူးမကောင်းဘူးတင်မတင်မတင်မဆုံးငံကြွားတော့ဘယ်နေရာတွေကြွားလဲဆုံးငံကြွားတော့ဒီလမ်းတက်လျှောက်ပဲဒီတဲစုတဲစုပေါ့တင်မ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 ဟိုဘက်မှာရေတကုံရှိတယ်ဗျာဩရေရေတကုံတော့ရှိတယ်ဒီနားမှာအာရေတကုံရှိတယ်ဗျာဩအီဒီကုံကတော့ဘာကုန်းခေါ်လဲဒါကုန်းမဲ့တကယ်အောက်အမြင်ဆုံးအပေါ်လိုက်ကြည့်လို့ရတယ်တကယ်တရားထံကအောက်မှာဆက်ပြီးအဆင်အဆင်နေနေနော်အဲ့ဒါဒီကောင်းနေကဒီကအောက်ကနေပြီးအေးပင့်လီလေးရှိတယ်ပေါ့တင်မတင်မအေးရာသူတွေမြတ်တာတင်မတင်မဒါနှစ်ခုကြောင်းဟောင်းလားဒါနဲ့ကိုကြောင်းဟောင်းပေါ့။အော်ဒီမှာအရှင်မလာပြီးသတင်းသုံးရထားပဲ။အဲ့ဒီမှာအောက်မှာပြီးလက်မြည်လား။ဟုတ်တယ်ပြီးလက်မြည်။အော်အခုအရှင်မဒါလေးကိုဆောက်တာ။ပြီးတော့ဒါလေးဆောက်တာ။ဖျားကန်းလေးရဲ့ဒီမှာ။ဒါဘလောက်ဘလောက်အကျယ်လဲဖျား။အနန်ကားဟွာရှိတယ်ဗျာ26ပြီ။အများပြီ50ရှိတယ်။အော်26ပြီပြီ50။အေးအဲ့တော့အဲ့တော့အရှင်မတန်းနေလား။ပြင်းနေလား။ဒီမှာပြင်းပိုးတယ်။အင်းပြင်းတော့ဗျဒါတော့ပေါ့နော်။ပြင်းကလေးမာတာရှာနေတော့ကာဩရှာသားရေရှာနေကျွန်းနေဩတင်မတင်ကျွန်းနေရတယ်ပေါ့ဒါငမ်ဒါရမအဲ့ဒီဟိုအပင်းကြီးကကျွန်းနေကြီးပဲကျွန်းကြီးတင်မတင်ဒါငမင်းကျွန်းဝိုင်းဆိုအခုတော့ရေကဘလောက်တူးနေရလဲရေကအခုဝင်းကြီးတွင်းတူးနေတာဟွာရှိသွားပြီတင်မ400ကျော်သွားပြီပေါ့ဗျာအဲ့ဒါမရသေးဘူးရေမထွက်သေးဘူးဩအဲ့ဒါသူကအခုတပီကိုဘယ်စင်းနဲ့ဖြတ်ပြီးတော့တူးပြီရေ3000ဟာတပီ3000မှန်ပါ400ဆိုတော့เนี่ยเราแน่ๆ24ลิตรเอา800เราที่ดูมั้ยอ๋อเป็นเป็นละหมาตวินโนถ้า2ละหมาตวินโอ้อะไรเนี่ยสุนิชิมะไม่เหลือป่ะล่ะ
ဒီရှိပြီးရနေဆိုဟာရိုက်တယ်ဟောအေးဒါကအကြောင်းကနှကန်တာတော့အကြောင်းကဟိုဝပင်ကြီးပါဟောဟောဟိုငွေရုံငွေရုံဒီဟာတူတော့အကြောင်းကြီးဟောအကြောင်းကြီးတဲ့မှာပဲတင်ပါတင်ပါတင်ပါသူဒါသူတော့ဘယ်အဖွဲ့လာတူလာလဲအကောင်းဝင်းကဟောအောင်နေတာဒီကောင်ဗာနီးစနစ်လို့ခေါ်တယ်ဘာလို့ဒီကြိုးတာလဲအဲအဲကျောင်းကဘာလဲဘောကတော့တောတောင်ကပတ်ပတ်လေအေးဘောဟုတ်တယ်တောတောင်ပတ်ပတ်လေတော်တော်ကနားကြီးတာပဲအေးအောင်မြင်မာစီပဲဆူတော်မှာအခုသပေးပေး400ကျပါပြီပေး400ကျော်ပါပြီအလုံးအလုံးဘယ်လောက်ချပြီလဲ400ဆိုတော့40အသေးပြမတွေ့သေးဘူးလားဟာအခုတည်းအချိန်ဘယ်လိုရှိလဲပုံမှန်ကျမှာပါဗျာ6000ကျော်မှတွေ့ပါဗျာဩဟုတ်လားဒါဒီနားမှာပဝင်းညအလုံးလေ့လာပြီဗလားတမဗျာဩအေးအေးသိတာပြီဗျာအေးပဝင်းညဒီနားမှာဘယ်ဒီဘယ်ဒီမှာရှိလဲကျွန်းနေပုံမှန်ဒီတမမှာလည်းရှိတယ်ဗျာ900ဆိုအပေါ်ဆုံးကတော့ဟိုးနာ680ဆိုတာ680အဲ့မှာရှိတယ်တော့ရေးပြဘလောက်မိသေးပြဘလောက်မိလဲသေးပြပုံမှန်ဝါလာပေ300တော့ရှိတယ်လို့ပြောရတယ်ဩကြောက်ဖြာတွေ့လားတမဗျာထူးကတော့အခုတပြည့်တော့တွေ့တယ်ပသက်ပေါ်ပသက်ပေါ်ရဖုန်ကြီးလေသူတူးနဲ့မျောရတာစဖို့လိုက်တူးဘူးနဲ့မှဘူးတော့ကုန်နေပြီအဲ့ဒါကမှတူးတော့ဘေလုံးလိုက်တွေဝင်လာတာမှအိတ်ဆိုင်တယ်တော့လေးရလဲနေသုံးမရနဲ့အောက်ကိုကြောက်ကြည့်ပဲဆရာဩဤပေါ်ဤဟုတ်ပါသူလည်းမတက်တာဘူးတင်မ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 အေးအောင်မြမာတွေကတော့ရေးဆိုကုသူရတာပဲဟုတ်ဘူးလားတပြည့်တော့ရေးရေးကုသူပါပဲဖေအေးအေးတာနာမြေလည်းဖြစ်တော့လေတမဗျာကျူးသားပဲနာမည်ဘယ်လိုခေါ်လဲတော်ဝင်တယ်ဗျဘယ်ဘယ်နေဒီသားလဲတောင်းနှင်းကြီးဗျတောင်းနှင်းကြီးဘယ်အပိုင်းနေရလဲတောင်းနှင်းကြီးမြောက်ဘက်ကပန်းတွင်းကြီးဆို6-6ကျပြလာဩ6-6ဘက်ကလား6-6ကောင်းပါပြီဒီကကြီးရဲ့ဘာပြောတတ်နိုင်သမျှဒါဟုတ်ဘာတွင်းစနစ်ခေါ်လဲဒီကောင်တူတော်ကောင်းပါဒီကောင်နှစ်လက်မနာပါဗျဒါရန်နန်တွင်းတူနီတူရတဲ့သဘောလားဟုတ်လားမှန်ပါဗျရန်နန်တွင်းတူနီတူရတဲ့အင်းမဟုတ်ဒီကကြီးချစ်တဲ့တဲ့ဘွားအေးယုံနာရဏတွင်းသာလို့ယုံနာရေရင်တို့လည်းအဲ့လောက်မယုံဘူးသူကအကြာကြီးတူးမဲ့ဆိုတဲ့ဘောပေါ်လေးရဏသမားလို့ပဲရေကန်နဲ့ဆဲတာဒီရေပဲဖို့လေဖို့လေဒီကဟိုအောက်မှာဆဲရှိတယ်ဆဲရနေပြီးတော့ဒီဆုတ်တင်တာဩဆုတ်တင်လို့ရတယ်ရေတဲ့သူကဟိုဘယ်တော့နိုင်နဲ့ဖြော်ပြီးတော့မှဟိုတော့ရတယ်ဟုတ်လားအဲ့လိုဆုတ်တင်လို့ရတယ်ဆိုရင်လည်းဆုတ်တင်တဲ့ကုန်ကြစီနဲ့ရေရင်တူးတဲ့ကုန်ကြစီဘာကွာမလဲဘောမဗျာဟောစားနှစ်ရှည်မခံဘူးဘောကတရားဝါဒေါ်လာသန်းကိုခံပါဘောရေခံပါလားဘောကဲအောင်ပါဒီကကြီးနော်တမဗျာအေးအေးကောင်းပြီကောင်းပြီမလိုက်ပြီးတော့ဒီလိုက်နေဘောဘာလို့မပြောင်းညင်းနေပြီလားအေးအေးဟုတ်ပြီကဲအခုကြားရတယ်မြေဖုန်းကြီးပြီးတော့လဲအမတ်တရဒီကြောင်းဝင်လေးတွေလဲလာခဲ့ရတယ်ဟိုဒေါ်ရတ်တကတကယ်အရှင်မြန်းကိုတွေ့ခြင်းဆန်ရှာတာဗျာဟိုပြီးတော့လဲသူ့ကိုခေါ်လာခြင်းတာခုနဘလို့ပြောမလို့ဆိုတော့ခေါ်ခြင်းလို့သူ့ဖုံးဆက်တယ်ဒီချိန်လဲမို့နှစ်ချိန်လဲမို့သုံးချိန်မို့နောက်ပြီးသူ့ဥစားတင်တော့မယ်ဆိုပြီးတော့လေ तू ကခုနဟိုဒီပြဿနာဖြစ်ဖြစ်တန်းလာပြောတဲ့အထက်မှာသူတို့ထိတ်ဆုံးอ่ะเออ तू ရဲ့ဟိုဥစားရဲ့ဥစ္စာနာလောကရဲ့ကျန်တဲ့လူတွေလည်းအရှင်မြောင်းနဲ့ဖုံးဆက်ဖြစ်တယ်လေပြောမဲ့လူတွေတော့အများကြီးပဲဒါပေမဲ့အရှင်မြောင်းပြောလို့တဘာကအဘပြင့်ညင်တဲ့လူတွေကတော့အများကြီးရှိအောင်ပါပဲနောက်ပြီးကြဟိုဘက်ကလည်းဒါဟိုပေါ်ထုတ်နေတာသူအချက်ကိုဟိုကွဲမဲ့လူလည်းထင်တယ်တင်မအမှန်တော့အမှန်တရားတော့ပေါ်ထုတ်ခြင်းကမင်္ဂလာပါပဲအလုံးနဲ့ကြုံတဲ့အခါပြောပြီးပါအောင်နော်ကဲအဲ့ဆိုကြည့်ပြီးတော့ပြန်တော့မလဲဖုန်းကြီးတမဟုတ်ပါဦးဟုတ်ထိုင်မအောင်လားဦးချအောင်အေးကဲဟုတ်ပြီဟုတ်ပြီအခုဆိုရင်အေးဘာပြောဒီကြောင်းလေးရစားတဲ့ကြောင်းကြီးဖြစ်လာပြီနော်နောက်ကျရင်ဒီညာကြီးကိုဖြတ်နောက်တာတိုက်ကြီးဆော့ဒီပါအလူရှင်လည်းပေါ်ပါစေအလိုခက်ခဲနေတဲ့နေရာအေးအရှင်ပြစီကိုလှူကျင်တန်းကျင်နေဆိုရင်အရှင်ပြအနေနဲ့ဖုန်းနံပါတ်ဘလောက်ကိုဘာငွေဘလူထည့်လို့ရလဲပြောပါဦးလူရှင်တွေအတွက်59963နဲ့ဒီတော့ KB အကောက်ဟုတ်ဟုတ်ပြီ59963689ဟုတ်ဟုတ်အရှင်မြတ်ရဲ့ဟိုဘွယ်လေးတစ်စိတ်တုံးလေးပြီးလိုက်ပါအောင်ရိုက်ပြီးတော့ဥစ္စာနာအဓိကရကျေတန်ခါနာကပဲဖြစ်အောင်လုပ်လေဒီနားမှာအာမလို့ပါဘူးဗျာပုံပုံလေးပဲနေညာလေးတော့မကြော်ကြချင်းတင်မာကဲကောင်းပြီဗျာအရှင်မြတ်လည်းဥတိုက်ပါတယ်ဒီလိုခဏဥတန်လောက်မယ်တင်မာငို့ထိုင်ပါဗျာထိုင်ပါဗျာဒီရယ်ဆရာတော်ပြန်တော့မယ်သူကြော့မယ်ဆိုလို့အိုင်အာကဲရှင်ပြလဲတာနာအကျိုးဆောင်ရနိုင်ပါလိဗျာအလုံးသောတက္ကະတက္ကမကြီးအနေနဲ့လဲဒီလူစွန့်စားပြီးတာနာပြုသလိုတရားသဘောကိုအမှန်တကယ်လက်ခံတည်နေတဲ့သူ့ရဲ့တရားတွေနဲ့အတူအလုံးလဲကိုယ်ရင်လဲသိအောင်လုပ်ကြပါနော်
ဟိုပြုစုစောင့်ရှောက်ထားတဲ့အဲပိုးပြီးမမြတ်တာကိုယ်တိုင်သိတာပိုးမြတ်တယ်နော်အဲ့ဒါလေးကိုဒကာကြီးလည်းပါပါဘုရားကွင်းသားနာစောင့်ရှောက်ရေးအဖွဲ့ရွေချက်နဲ့တန်တိတ်ထများတင်းငញ្ញန်းဟိုအခြေခံ၍အမျိုးဘာသာသာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်မည်နှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်မည်သုံးအမျိုးဘာသာသာနာတော်ခုထုံးလုပ်၏မိမိကောင်းစားရေးအတွက်စောကနောက်ရက်ဖြစ်စည်းသူများကိုဖော်ထုတ်တားဆီးကာကွယ်မည်လေးမိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထုတ်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာသာနာအတွက်ဆောင်ရွက်နေပါလေ